တင်ရီရီရဲ့ YouTube Channel ကိုကြည့်ရှုနေကြတဲ့များအားလုံးပဲမင်္ဂလာပါခင်ဗျာ Team Walker Season ကနေပြီးတော့အားလုံးကိုကြိုဆိုလိုက်ပါတယ်ရှင်ဒီနေ့ Season မှာတော့ Julie ရဲ့လင်းရင်ကနေပြီးတော့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဟုတ်ကဲ့လင်းပါရှင့် Julie ပါခဏနေလေအကိုလည်းပါသေးတယ်မပါဘူးမပါဘူးမပါဘူးစူဂျီမရသေးဘူးလေဟုတ်တယ်ဒီမှာလဲမနေ့ကစူဂျီတိတ်မမှန်ကြဘူးလူနေရာရှိတယ်လူနေတဲ့ကဒီနေ့ကဒီနေ့ကလည်းနည်းနည်းပြရမယ်ကိုအေးလေဒီနေ့ကိုစူဂျီတိုးလိုက်တယ်ကွာစူဂျီတသိန်းဖြစ်သွားတယ်တသိန်းတသိန်းဖြစ်သွားတယ်ကဲကျူးရေစူဂျီရရင်ပါလုပ်စူဂျီများကရလို့ရတော့လေတောင်ကိုရီးယားသွားပြီးတော့ကဘာဖလားမှရှုံသွားတဲ့အိုပါရီကိုကျမကနှစ်သိန်းပေးနှစ်သိန်းပါတယ်ဒါပေမဲ့ကျူးကတိတ်ရမလို့ဘာလို့ရောလင်းရဲ့ဟိုကလေပြည်သူတွေကတောင်းတောင်းပြပြကျူးဆိုတယ်လေစိတ်ပါလေကျူတာဟုတ်လားအဲ့တော့ကျမကဘာပဲဖြစ်အခုတွားရုံပဲထင်တယ်နားလေးဖြစ်သွားအောင်ဖြစ်သွားအောင်ဒီညပွဲအကြောင်းပြောသွားအောင်ဒီညပွဲလေးရှာအော်ဒီညပွဲကညကုန်းနိုင်ပွဲမှာဆိုလို့ရှိရင်တော့ဘာရှိလဲညကုန်းနိုင်ပွဲမှာပွဲစဉ်နေရှိရဲဒါဘာပွဲစဉ်နေလဲဆိုတော့မော်ရိုကိုနဲ့ပေါ်တူဂီပွဲစဉ်ရှိရဲဟုတ်မော်ရိုကိုနဲ့ကျမကတော့ပေါ်တူဂီကိုအပိတ်တဲ့ရော်နယ်ဒိုရှိလို့အဲနေရုံနေပြီတနအိပွဲမှာလည်းတပွဲရှိသေးတယ်ဟုတ်တယ်ဗျာတနအိပွဲမှာပြင်တင်နဲ့အင်္ဂလန်ပွဲရှိတယ်ရှိတယ်ဗျာဟုတ်ပြီနော်ဟုတ်ပြီပြောရမယ်ဆိုလို့ရှိရင်စပိန်ကို16သင်းအဆင့်မှာကျော်ဖြတ်လာတယ်မော်ရိုကိုကျော်ဖြတ်သွားတာမော်ရိုကိုပေါ်တူဂီကိုထက်ကျော်ဖြတ်အောင်မလားဒါစောင့်ကြည့်ရမယ်အင်းဒီကတော့ကျော်ဖြတ်မယ်ထင်တယ်ဟုတ်လားကျော်ဖြတ်မယ်ဘာလို့လဲဘာလို့ဆိုကဘာဖလားဆိုတာ net ကြီးတယ်ဟုတ်တယ်ဗျာမထင်မှတ်တာတွေဖြစ်နိုင်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါဟုတ်တယ်ကျော်ဖြတ်အဲ့တော့မော်ရိုကိုပဲမဖြစ်နိုင်ဘူးလေတော့ဗျာမဖြစ်နိုင်မထင်ဘူးဘာလို့လဲဆိုတော့ရော်နယ်ဒိုရဲ့ပေါ်တူဂီကိုလေမော်ရိုကိုကဘလို့မှမနိုင်နိုင်ဘူးဘလို့မှမနိုင်နိုင်ဘူးမထင်မှတ်တာတွေဖြစ်နိုင်တယ်မထင်မှတ်တာဘာမှမနိုင်နိုင်ဟုတ်လေခဏလေးမနိုင်နိုင်လောက်မလားမနိုင်တော့တော့ခဏလေးဟုတ်နောက်မှလောက်နောက်မှလောက်ခံမှန်းမှုလေးလှုပ်ပေးသွားပါအောင်เนาะကဲအဲ့ပွဲနဲ့ပဲစားလိုက်မယ်မော်ရိုကိုနဲ့ပေါ်တူဂီမော်ရိုဂီနဲ့ပေါ်တူဂီမဟုတ်ဘူးမော်ရိုနဲ့ပေါ်တူဂီကဲဘယ်သိမ်းနိုင်မလဲကဲဘယ်သိမ်းနိုင်မလဲမော်ရိုကိုလေးလင်းရမထင်မှတ်တာတွေလုပ်မယ်လို့ပြောထားအာမော်ရိုကိုကျူလီယာကျတော့ရော်နယ်ဒိုအားပေးတာဆိုတော့ပေါ်တူဂီကဲဟုတ်ပြီမှတ်ထားမယ်အဖြေမှတ်ထားမယ်နောက်တစ်ပွဲဆက်သွားမယ်ညတနင်္ဂနွေမှာရှင်ပြိုင်ကစားမယ်အင်္ဂလန်နဲ့ပြင်သစ်ဗျာအင်္ဂလန်ဒီပွဲမှာပြင်နိုင်မယ်အင်္ဂလန်နဲ့ပြင်သစ်ကျူလီယာဟယ်ရီကိန်းကိုအားပေးတာဆိုတော့အင်္ဂလန်ပေါ့အင်္ဂလန်အင်္ဂလန်လင်းရတော့ပြင်သစ်ဘာလို့လဲဆိုတော့အဲ့အသင်းမှာလေလိမ့်နေကြလေအမှပေးစကလေးလေးရှိရတော့ဂိုးပါတယ်ဟုတ်ဟာအပိုင်ပဲအပိုင်ပဲပြောတာနော်ဟုတ်ပြီနောက်ထပ်မေကုန်တခုအပူလေးပေါ့နော်အပူလေးမေးပါဘူးကျုံမောတည်လားသူတွေကျုံကလေကျုံကလေကိုဖုံးကျုံကအရင်နေမှန်းနေပြီစုမတွေပေးရအောင်ဒီကနေ့ကိုဖုံးပေးလိုက်တော့အကောင့်တော်လည်းပဲရောဘယ်သင်းကလူကျုံလူလူကိုကျုံလဲဘယ်သင်းကလူကိုကျုံလဲအဲ့ဒါဟုတ်ပြီလင်းချဘူးတာရှိလူကျုံမှမကောင်းဘူးတဲ့အဲ့တော့အင်္ဂလန်အင်္ဂလန်နဲ့လူချလိုက်အင်္ဂလန်နဲ့အင်္ဂလန်နဲ့ပြင်သစ်ကွာ။ဟုတ်ပြင်သစ်လောက်ချလိုက်ပြီ။ကဲဟုတ်ပြီ။ကဲဒီနေ့ဖြေတာကမှန်တဲ့သူတွေကနောက်နေ့မှစုငွေလာထုတ်လိုက်တော့စုငွေတသိန်းစုငွေထုတ်မယ်လူကျင်နာ။ကျူကဒီနေ့ဖြေတာလား။ကျူလေးကပေါ်တူဂီနဲ့အင်္ဂလန်ကိုအားပေးတာဒီနေ့ဟုတ်ပြီ။လင်းရ။လင်းရတော့ကြိုးစားတဲ့မော်ရိုကိုနဲ့ပြင်သစ်။ဟုတ်ပြီ။မနေ့ပြန်ပေါ့နော်ဘသူတွေကစုငွေတသိန်းရသွားမလဲဆိုတာတော့ဒီညပွဲစဉ်ဒီမှာအဖြစ်ပေါ်မှာပဲဖြစ်ပါတယ်။ကျေးဇူးအားပေးကြသူများအားလုံးပဲကျေးဇူးတင်ပါတယ်လို့ပြောရင်းနဲ့နှုတ်ဆက်ပါတယ်ဗျာ။တတ။